အားလုံးပဲမင်္ဂလာပါကျွန်တော်နာမည်မုံဆန်လေးလို့ခေါ်ပါတယ်ကျမနာမည်ကတော့ပူပေဖြစ်ပါတယ်ဖျားတခဲကြည့်ဆိုတော့ကြောင့်ပဲကျမတို့ဇနီးမောင်နှံပေါ့နော်နိုဝင်ဘာလ12ရက်2023မှာဒီဖျားကြောင့်မှာဆိုတော့ကောင်းကောင်းမွန်မွန်နဲ့မင်္ဂလာလက်ထပ်ပွဲပြုလုပ်ကျင်းပနိုင်ခဲ့ပါတယ်ဒီမင်္ဂလာပွဲကြီးအကျင့်ပနိုင်ဖို့အတွက်တင်းရဲ့အဆုတောင်းခြင်းအဖြစ်တော်လကောင်းတင်းရဲ့ငွေကြေးပေးကမ်းခြင်းအဖြစ်တော်လကောင်းအဖက်ဖက်ကနေလိုလီတိမရှိအောင်ကူညီကြတော့အယောက်စီတိုင်းပုံမှာဒီကနေ့ကျေးဇူးတင်ရှိကြောင်းကျွန်တော်တို့ပြောကြရချင်းဖြစ်ပါတယ်။ဒါမျိုးကဒီလိုမျိုးပါဝင်စက္ကပ်ပေကံဆုတောင်းခြင်းအားဖြင့်ပြားတဲ့ရင်အစအပေါင်းများစွာတော်ကောင်းကြီးမြတ်လာချပေးပါစေလို့လည်းဆုမွန်ကောင်းတောင်းရင်နဲ့ဒီကျေးဇူးတင်စကားကိုအဆုံးသတ်လိုက်ရပါတယ်။အားလုံးပေါ်ဖျားခြင်းကောင်းကြီးပေးပါစေ။အာမင်။အာမင်။